အားလုံးပဲမင်္ဂလာပါတနင်္သာရီချက်ပေးသက်တွေအတွက်ပုံမှန်ထိတ်ဆက်နေတဲ့ podcast စီစဉ်ကနေကြိုဆိုပါရစေဒီနေ့မှာတော့ဆောင်းမချင်းငိမ့်ပန့်ရေးသားထားတဲ့ကလကနတ်ကွယ်ကတမနီစိတ်တံများလို့အမည်ရတဲ့အထွေးမြင့်လေးကိုတင်ဆက်လိုက်ပါရစေကလကနတ်ကွယ်ကတမနီစိတ်တံများဆောင်းရတီရဲ့အေးစက်ဆက်အငွေသက်ဖြောင်ဆုံးသွားပြီတတောပပဖြစ်လာတဲ့နေရအောင်မှာထန်ဝမ်းတဝိုက်ကနေဦးမန်းတွေလည်းသူ့ထက်ကပွေအားလာကြပြီထင်သာမြင်သာတဲ့ဗန်းတပွင့်ရဲ့အလှကိုပဲနှင်တဲ့ကြမျက်နိုးကြချင်းမော့ကုန်မြူကြနဲ့ပန်းတွေကိုလှရက်လီချင်းလို့ခိုယူတတရှိမိရသလောက်ဖူးပွေဖို့အတွက်အထောက်အပံ့ကောင်းတွေဖြစ်တဲ့မြေစီဩဇာရေလီနေရောင်ချီရဲ့အချောင်းကိုတော့မေလျော့နေမိစမြဲထာဟာလူတဘဝပဲလားအဲ့ဒီအထပ်ပတ်တွေတော့မရှိရင်လှပတဲ့ရောင်စုံပန်းမွေတွေကိုဒီကဘာမှာမြင်ခွင့်ရရောက်လာပါအောင်မလားလူတယောက်ရဲ့ဘဝဖြတ်သန်းမှုမှာလဲဒီသဘောတရားတွေရှိလိမ့်မယ်ထင်ပါတယ်ငွားငွားဆွေးဆွေးဖူးဖွင့်လာတဲ့အောင်မြင်မှုထင်ပေါ်ကြောကြားမှုနောက်ွယ်ကကိုကြီးထောက်ပတ်ပေးနေတဲ့လက်တစုံတော့ရှိကြမှာပါပဲဒါမှဘဝတိမ်ပွဲကိုရဲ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 ဖြတ်သန်းပြီးယုံကြည်ရာလမ်းကိုဖြောက်ဖြောက်တန်တန်ရှောင်လန်းနိုင်မှာပါခက်ခဲတဲ့ခရီးလမ်းကိုပြတ်တန်းကြရတဲ့အခါစိတ်တက်ခေါ်အားဟာတိုက်ကိုအရေးကြီးပါတယ်အပူဒဏ်ဖိအားဒဏ်တွေကိုကြက်ကြက်ခံပြီးရက်တည်နိုင်ဖို့အတွက်ဆိုခလကနောက်ွယ်ကချစ်ချင်းမေတ္တာလက်တစုံဟာဘဝရဲ့အရေးကြီးတဲ့အခန်းကဏ္ဍမှာအမြဲတမ်းနေရယူထားစမြဲပါပဲစိတ်တက်ခေါ်အားအကြောင်းတွင်းရင်စိတ်မှန့်ညံ့တဲ့ကမြင်ငွေတချို့ကိုပြန်လည်မြင်အောင်မိလာတယ်။သမိုင်းမှတည်းမှာနာမည်ကျန်ရင်းခဲ့ကြတဲ့အမျိုးသားများရဲ့နောက်ွယ်ကအထောက်ပတ်ပေးခဲ့ကြတဲ့အမျိုးသမီးတွေအကြောင်းအဲ့ဒီအမျိုးသမီးတွေဟာကလကရှင်မထွက်တတ်ကြပေမဲ့အချင်းတွေကတောင်းဆိုလာခရင်အမှန်တရားတွေမမမမရက်တီဖို့ဝန်မလေးချသူတွေပါ။အေရီးယားနိုင်ငံရဲ့ဖခင်မဟန်ဓမ္မဂန္ဒီလို့ဆိုလိုက်ရင်ဘလို့ပုဂ္ဂိုလ်မျိုးဆိုတာအလုံးသိကြပါတယ်။နေချက်ပြတိချက်လက်အောက်ကနေအေရီးယားပြည်ကြီးလွန်မြောက်ဖို့အကြမ်းမဖက်နေလာတဲ့ဘဝတစ်လျှောက်လိုတောင်းလန့်ခဲ့သူရှူတာချင်းချိုးချံချွေတာချင်းသဘောထားချီချင်းရဲရင့်ပြတာချင်းဆွဲလုံလကြီးမာချင်းစတဲ့စကလုံးတုံးရဲ့အထိပ္ပယ်ကိုအကောင်းဆုံးဖော်ပြနိုင်သူအေရီးယားပြည်သူတွေသမကတကဘာလုံးကဒီနေ့အထိလေးစားအတူယူနေရဆဲခေါင်းဆောင်ကောင်တယောက်အချိန်ကာလတိုက်စားမှုအောက်မှာပြောက်ကွယ်မသွားပဲနောက်မျိုးဆက်အဆက်ဆက်ရဲ့ဥညွတ်ကိုပြုမှုကိုခံနေရဆဲပုဂ္ဂိုလ်တယောက်မဟာဓမ္မဂန္ဒီရဲ့ဘဝဖြစ်စဉ်ကိုလေ့လာတဲ့အခါသူ့ဇနီးအကြောင်းကိုလည်းခြံလှန့်ထားလို့မရပါဘူးအဲ့ဒီအမျိုးသမီးရဲ့ပြတ်သားရရင်မှုနဲ့ပတ်သက်ပြီးခဏခဏပြန်လဲတတိယနေမိတဲ့အဖြစ်အပျက်တစ်ခုရှိတယ်တတိယမိတိုင်းအာကြစိတ်အော်စိတ်နဲ့အတူရှင်ထဲမှာလှိုက်ကနေဖြစ်သွားတတ်စမြဲဒီနေ့မှာအေရီးယားပြည်သူအတွေ့အရေးကြီးမိခွန်တစ်ခုဖတ်ချဖို့ပြင်ဆင်နေတဲ့ဂန္ဒီကိုပလိတ်တွေကလေဆိပ်မှာဖမ်းဆီးလိုက်ပြီးအနားမှာရှိတဲ့ဂန္ဒီရဲ့ဇနီးကိုတော့အိမ်ပြန်ခိုင်းတယ်။သူမကပလိတ်မျက်နှာကိုစူးစူးရဲရဲချစ်ပြီးသူ့ခင်ဘော်ကိုစားအဲ့ဒီမိခွန်ကိုသူပြောမယ်လို့ပြက်ပြက်သားသားပြန်ပြောလိုက်တယ်။အဲ့ဒီစကားကြောင့်ပလိတ်ကသူမကိုပါဖမ်းဆီးလိုက်ပါတယ်။အိမ်ပြန်တော့လို့ပလိတ်အရာရှိကပြောလိုက်တဲ့အချိန်ဂန္ဒီရဲ့ဇနီးပလိတ်ကိုပြန်ကြည့်လိုက်တဲ့အချိန်ကတသက်မမိနိုင်စရာပါပဲဘလောက်အန္တရာယ်ကြီးမားပါစေဘလောက်ခက်ခဲကြမ်းတမ်းတဲ့လမ်းခီးဖြစ်ပါစေခင်ဘောတဲ့နဲ့အတူဖဝါချေထားလိုက်မဲ့ဇနီးကောင်တယောက်ရဲ့အချိန်ခင်ဘောဖြစ်သူရဲ့တရားမျှတမှုဆောင်ကျင်းရလမ်းခီးမှာဘယ်တော့မှလက်တွဲမဖြုတ်ဘဲအေးအတူပူမျှလက်သွဲသွားမယ်ဆိုတဲ့အချိန်ရဲရဲပြတ်သွားပြီးစူးရှထက်မြက်တဲ့အဲ့ဒီအချိန်ဟာခင်ဘောတဲ့ကိုဘဝတလျှောက်လိုအကြီးမားဆုံးစိတ်ဓာတ်ခေါ်အားပေးနိုင်မယ်ဆိုတာနည်းနည်းလေးတော့တန်တရာဖြစ်စရာမလိုပါဘူးမဟာဓမ္မဂန္ဒီအကြောင်းရိုက်ကူထားတဲ့ရုပ်ရှင်တွေကဇာဝင်ခံတစ်ခုရုပ်ရှင်ဆိုတာကိုမေ့သွားတဲ့အချိန်အဲ့ဒီအကြည့်တွေစီမံသွားခဲ့တယ်ရုပ်ရှင်ဆိုပေမဲ့သူ့ဘဝစံကြောင်းကိုတေချာလေ့လာပြီးရိုက်ကူထားတယ်လို့ဆိုပါတယ်ချိန်ဖန်များစွာပြန်ကြည့်ဖြစ်တဲ့ရုပ်ရှင်ထက်ခါတလဲလဲပြန်ကြည့်ဖြစ်တဲ့ဇာဝင်ခံဆယ်စုနှစ်တခုကျော်ကြာခဲ့ပြီမဲ့ရင်တဲ့တိတ်ကနေဖြစ်နေစေဇံဝင်ခံခဏခဏပြန်တတိယနေမိတဲ့အဲ့ဒီဇံဝင်ခံကိုပြန်အသက်သွင်းပေးတဲ့လက်တွေ့အဖြစ်အပျက်တခုတိတ်မချခင်ကကြားလိုက်ရပါတယ်
ရုရှားအတိုက်ခံခါဆောင်အလက်စီနက်ဗန်နီရဲ့ဇနီးယူလီယာနက်ဗန်နာယာဆိုတဲ့အမျိုးသမီးအကြောင်းပါအလက်စီဟာရုရှားသမ္မတပူတင်ကိုအိမ်မက်ဆူမက်ဆင်ခဲ့တဲ့အထက်အတိုက်ခံခါဆောင်ဖြစ်ပြီးတက္ကပါလုံးရဲ့အာရုံစိုက်တာကိုခံရတဲ့နိုင်ငံရေးသမားတစ်ယောက်ဖြစ်ပါတယ်အလက်စီရဲ့ဇနီးယူလီယာကတော့လူမြင်ကွင်းရှိတိမထွက်ပဲခမောဖြစ်သူကိုနောက်ကွယ်ကနေပဲပတ်ဖို့ပေးတတ်တဲ့သမန်အိတ်ထုံရှင်မတယောက်ဇနီးကားတယောက်အဖြစ်နဲ့ခတ်အေးအေးနေတတ်သူလို့ဆိုကြပါတယ်။ဒါပေမဲ့စီးပွားရေးအထူးပြုနဲ့ဘွဲရရှိထားသူလည်းဖြစ်ထင်ရှားတဲ့ရုရှားသိပ္ပံပညာရှင်ကြီးတဦးရဲ့သမီးလည်းဖြစ်တဲ့ယူလီယာဟာခင်ဗောဖြစ်သူအတွက်အရေးကြုံရင်အမြဲတမ်းတက်လို့ကောင်းခဲ့သူပါ။2020နောက်ပိုင်းအလက်စီအဖမ်းခံရပြီးနောက်မှာခင်ဗောတဲ့လောမြောက်ရဲ့အတွက်အစွမ်းကိုကြိုးစားခဲ့ချပါတယ်။2024ခုနှစ်ဖေဖော်ဝါရီလ16ရက်နေ့မှာတော့တည်င်းဆိုတခုကယူလီယာစီကိုမမျှော်လင့်ပဲရောက်လာခဲ့တယ်။အလောက်ကျန်စကန်မှာဖမ်းဆီးထောင်ချခံထားရတဲ့အလက်စီတယောက်ပိတ်ဆုံးသွားပြီဆိုတဲ့တည်င်းပါပဲ။အဲဒီနေ့မနေ့ပိုင်းမှာပဲအချင်းကန်းထဲမှာကြမ်းကြမ်းမာမာရှိနေတဲ့ဗီဒီယိုကိုလွှင့်တင်ခဲ့တဲ့အလက်စီတယောက်ဘလို့ကြောင့်များရုတ်တရက်ပိတ်ဆုံးသွားရတယ်လဲ။မယုံနိုင်စရာအိမ်မက်ဆိုတခုလုံးဆိုးရွားခါတီလွန်တဲ့အတွေ့အကြုံကိုစူးစမ်းဖြတ်သန်းရင်ခင်ဗောဖြစ်သူရဲ့မပြီးဆုံးသေးတဲ့တာဝန်တွေကိုဆက်လက်လှုပ်ဆောင်သွားဖို့ယူလီယာကအဆုတ်ဖြောင်းလိုက်ဖို့ရပါတယ်။ရုရှားမှာပူတင်ဦးဆောင်တဲ့လူရန်ကအာဏာရှင်တွေကြီးစိုးမှုကိုအမြင့်ဖြတ်တွန်းလှန်ဖို့အစွမ်းကိုအားထုတ်သွားမယ်လို့သူမကဆိုပါတယ်။ခင်ဗောတဲ့တေဆိုပြီးနောက်ဂျာမနီနိုင်ငံမြူးနဲမြို့မှာကျင်းပတဲ့လူချုံရဲညီလာခံနဲ့ရုရှားပြည်သူတွေစီသူပြောခဲ့တဲ့မိခေါ်တွေကနာချင်းမှုကြတဲ့ကနေခိုင်မာပြတ်သားတဲ့သူစိတ်ဓာတ်ကိုလှိဟပြနိုင်ခဲ့ပါတယ်။လွတ်လပ်ငြိမ်းချမ်းပြီးပြိုစရာကောင်းတဲ့ရုရှားနိုင်ငံဖြစ်ဖို့ကသူ့ခင်ပေါ်အမြဲတမ်းမြုံလင့်ခဲ့တဲ့အိမ်မက်ပါသူ့ခင်ပေါ်အစွမ်းကိုပေးဆက်ခဲ့တဲ့အိမ်မက်ကိုလက်တွေ့အကောင့်ထဲပေါ်ဖို့ခင်ပေါ်တဲ့ရှောက်လန်းခဲ့တဲ့လန်ဒန်ဆက်ရှောက်သွားမယ်လို့သူ့တဘောထားကိုရုရှားပြည်သူတွေစီအသိပေးသွားခဲ့ပါတယ်ကလကာနောက်ကွယ်မှာတစ်ချိန်လုံးရှိနေခဲ့တဲ့ယူလီယာရဲ့တမနီစစ်တပ်ကိုကြားလိုက်ရတော့အားကြောက်ကိုယူစစ်နဲ့အတူနှွေဦးတွန်လိုင်းရဲ့တူရဲကောင်စနီးတဲ့တွေကိုလည်းစိတ်ထဲမှာမြည်ယောင်သွားမိပါတယ်။ပထမဆုံးစိတ်အာရုံထဲမှာပေါ်လာတာကရွေဦးအာစာနီတွေဖြစ်တဲ့ကိုချင်မီရဲ့ဇနီးမနီလာသိန်းနဲ့ကိုစရာတော်ရဲ့ဇနီးမတစင်ညော့အောင်။သူတို့ဆောင်တွဲတွေကအမြဲတမ်းတက်ကြီးလန့်ကြီးဒီမိုကရေစီခရီးချောင်းကိုကြိုးစားဖျက်ဆီးခဲ့ကြသူတွေ။ခင်မောတဲ့တက်ရှိထင်ရှားရှိစဉ်ကလည်းစစ်တူကိုယ်တိုင်နိုင်ငံရေးခရီးအမှုပညာခရီးကိုအတူတကွရှောက်လန်းခဲ့ကြတဲ့ပါရမီဖြည့်ဖက်တွေခင်ဗောတဲ့တွေကွယ်လွန်သွားခဲ့ရပေမဲ့နည်းနည်းမှစိတ်ဓာတ်ရင်းရက်မသွားတွန်လိုင်းရဲ့အတွက်ကြားရကန္နာကနေအခုချိန်ထိအစွမ်းကိုကြိုးစားလှုပ်ဆောင်နေကြဆဲမနီလာတဲ့ရေးသားထားတဲ့စာများနဲ့မတစင်ညောအောင်ရဲ့အင်တာဗျူးတွေကိုကြည့်ရင်သူတို့နှစ်ယောက်ရဲ့စိတ်ဓာတ်ဘလောက်အထိပြတ်သားခိုင်မာတယ်လဲဆိုတာသိနိုင်ပါတယ်အဲ့ဒီတမလီစိတ်ဓာတ်တွေကသူတို့ခင်ဗောတဲ့တွေရှောက်လာတဲ့အမှတ်တရခရီးလမ်းမှာကြီးမားတဲ့အကူအညီအထောက်ပံ့ဖြစ်စေခဲ့မယ်ဆိုတာအသေးအချာပါပဲ။ဒါကြောင့်လဲအောင်မြင်တဲ့အမျိုးသားတချို့ကယေရှုတင်စကားပြောတဲ့အခါသူ့ဇနီးရဲ့အကူအညီမပါပဲဒီလိုအောင်မြင်မှုမျိုးမရနိုင်ဘူးလို့ဂုံပြုပြောဆိုကြတာဖြစ်ပါလိမ့်မယ်။ဒါပေမဲ့ဒီလိုကိုယူချီမော့ခံရတာမျိုးမရှိပဲနောက်ွယ်ကထောက်ပတ်ပေးနေတဲ့အမျိုးသမီးတွေလည်းများစွာရှိနေအောင်မထင်ပါနဲ့။ခပီးထုံးမခံရတဲ့သူရဲ့ကအတော်များများဟာအမျိုးသမီးတွေဖြစ်နေတတ်ပါတယ်။တမနီစိတ်ဓာတ်ပန်းရှင်တို့ပေးတဲ့မေတ္တာတရားစိတ်ဓာတ်ခေါ်အားနဲ့ကောင်းမွန်မှန်ကန်တဲ့လုပ်ရက်တွေကိုတမိုင်းတွေအောင်လုပ်နိုင်ခဲ့တဲ့အားစာနေတွေသူရဲကောင်းတွေခေါင်းဆောင်ကောင်းတွေဒီကဘာပေါ်မှာအရင်ကလည်းရှိခဲ့ကြအခုလည်းရှိနေစေနောက်လည်းရှိနေဦးမှာပါသူတို့တွေဟာຫນွေဦးပန်းတွေဝိဝိဆဆပွင့်လန်းလာဖို့အတွက်အထောက်ပံ့ပေးကြတဲ့မြေလေရှိနေရောင်ခြည်တို့လိုပါပဲဒါပေမဲ့အချင်းတွေကတောင်းဆိုလာခဲ့ရင်သူတို့ကိုယ်တိုင်ကလကရှစ်ထွက်ပြီးຫນွေဦးပန်းတပွဲအဖြစ်ပွင့်လန်းလာဖို့လေသူတို့စီမံစွန့်အင်တတိအပြည့်ရှိတဲ့တမနီစိတ်ဓာတ်ပန်းရှင်တွေပါသူရဲကောင်းတွေရဲ့အမိကိုကပင်းတင်တဲ့အခါသူတို့ရဲ့အမိနာမကိုလည်းတမိုင်းမှတ်တမ်းတဲ့နေရာမှာရေးထိုးထားဖို့မမေ့ကြပါနဲ့ငိမ့်ပါ